အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ပြောပြတင်ဆက်ပေးသွားမယ်အကြောင်းအရာလေးကတော့အခုလတ်တော်အတွေ့ထိုင်းနိုင်ငံမှာအရန်ကိုမှလယ်မြေကြီးနေတဲ့သတင်းလေးတစ်ပုဒ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီသတင်းလေးကိုမပြောပြခဲ့ကျွန်တော်တို့ပတ်ဝန်းကျင်မှာလည်းလူကြီးသူမတွေပြောတာရှိကြတယ်လေကျွန်တော်ကခြေကနေပေးတဲ့ပုဒ်ကိုကျွန်တော်ပေးတဲ့ခြေကနေဟာအရန်မှန်နေပြီဆိုလို့ရှိရင်ပောက်တဲ့လူတွေအရန်များနေပြီဆိုလို့ရှိရင်လူကြီးသူမတွေပြောရတယ်ခြေကနေပေးတာအရန်မှန်လို့ရှိရင်တတိထားရောဂျာနဲ့ချဲတိုင်းထီတိုင်းနေလာပြီးတော့ရိုက်တက်နေမယ်ဆိုပြီးတော့ပြောတဲ့သကယ်လုံးတွေရှိကြတယ်လေအခုဒီဖြစ်ရက်ကထိုင်းနိုင်ငံမှာတကယ်ဖြစ်တာဗျချက်ကနန်ပေးတာအယမ်းမှန်လို့ဆိုပြီးတော့သွားပြီးတော့ရိုက်ချိုးပြစ်တဲ့ဖြစ်ရလေးပေါ့နော်လူတော့သွားပြီးတော့ရိုက်ချိုးပြစ်တာမဟုတ်ဘူးချက်ကနန်ပေးတာကတော့လူမဟုတ်ဘူးချက်ကနန်ပေးတာကနှက်တွေအဲ့ဒီနှက်တွေကိုသွားပြီးတော့ပူဇော်ပတ်တာပြီးတော့ချက်ကနန်တောင်းတဲ့သူတွေကချဲပေါက်တဲ့သူတွေများလာတာတော်တော်များများချဲပေါက်တဲ့အဲ့ဒီနှက်စင်ကိုသွားတောင်းတဲ့သူတွေကချဲပေါက်တာများလာတဲ့အခါမှာအဲ့ဒီချဲတိုင်ရတစ်ဖြည်းဖြည်းနဲ့ရွာတာများလာတော့သူကနှက်စင်ကိုကြည့်မရတော့ဘူးကြည့်မရတော့အဲ့ဒီနှက်စင်ကိုသွားပြီးတော့ရိုက်ချိုးပြစ်တဲ့ဖြစ်ရလေးပဲဖြစ်ပါတယ်အဲ့ဒီအကြောင်းအရာလေးကိုအသေးစိတ်မတင်ဆက်ပေးခင်မှာကျွန်တော်ထိုင်းနိုင်ငံနဲ့မြန်မာနိုင်ငံနဲ့ချက်ကနေ YouTube ပုံကွာခြားပုံတွေကိုနည်းနည်းလေးကျွန်တော်ပြောပြမယ်ကျွန်တော်အတွေ့အကြုံလေးပေါ့နော်အခုဒီမှာပုံမှာပြထားတဲ့အတိုင်းပဲထိုင်းနေကလို့ချဲတွေထွက်ရက်ထီထွက်ရက်ဆိုလို့ရှိရင်သူကဒီ net ကြော်တွေကိုပင်ဖိပြီးတော့အဲ့ net တွေဝင်ပူးခိုင်းတာပေါ့နော်ဝင်ပူးခိုင်းပြီးတော့ net တွေရှိကြပြီးတော့ဆဲကနေတောင်းကြတယ်အဲ့ဒီ net တွေဝင်ပူးပြီးတော့ပြောတဲ့ကနန်းကိုအဲ့နောက်မှာချက်ကနေဟိုဝါသနာပါတဲ့လူချဲကိုရိုးတက်တဲ့လူတွေကအဲ့ဒီ net ကြော်ရဲ့နောက်မှာတွေ့တယ်မလားမြင်တဲ့အတိုင်းပဲတစီတန်းသူတို့စောင့်နေတာ net ကြော်ပေးမယ်ကနန်းကိုစောင့်နေတာအဲ့နက်ကတော့ပေးတဲ့ကနန်းကိုသူတို့ကအဲ့ဒီမှာအစ်စ်ပါလာနဲ့ဘောပင်နေနဲ့စောက်ကလေးနဲ့သူတို့ကရေးပြီးတော့မှတ်ပြီးတော့အဲ့ဒီမှာချဲထိုးတဲ့လူကလည်းပြီးမှအစင်နဲ့အဲ့လိုမျိုးသူတို့ချဲထိုးကြတာနောက်တစ်ခုသူတို့ဘလောက်ယူသူလဲဆိုရင်ဖားလေးဖန်တယ်ဖားလေးကိုဖန်ဖပြုတ်တယ်လေအဲ့ဒီဖပြုတ်လေးကိုဖန်ဖန်ပြီးဖားလေးကိုအရက်တိုက်တက်ပြီးလို့ရှိရင်အမွေးတိုင်တောင်းတိုင်တွေထွင်ပြီးတော့ပူဇော်ပတ်တာပြီးတော့သူတို့ချက်ကနေတောင်းပြန်ရောဖားကအရက်မှုပြီးတော့သူတို့ပေါ်ကျင်တဲ့အော်ဘဇက်ကထွက်ကျင်တာထွက်တဲ့ဟာကိုသူတို့ကအကြိမ်ကြိမ်မှတ်ပြီးတော့ချဲထိုးတာလေးလည်းရှိတယ်အဲ့ထိုင်းနိုင်ငံမှာအရက်နဲ့မကြည့်တဲ့အမွေးတိုင်တခုရှိတယ်လေအဲ့ဒီအမွေးတိုင်တွေထွင်းတဲ့အခါကျရင်အမွေးတိုင်တွေကောင်းလို့ရှိရင်ဒီမှာကနန်းလေးတွေပေါ်တယ်တခါ live ဘက်မှာလာမှာစတီတယောက်ဟောနော်ဟိုချဲရီထီထီထိုးဘာညာတတကားလည်းပဲကျွန်တော်လည်းမပြောတော့ပါဘူးအဲ့အဲ့ဒီအဖျောင်းနဲ့အမွေးတိုင်တွေကိုကြောင်းကြတာတွေ့လိုက်သေးတယ်အဲ့အဲ့အမွေးတိုင်တွေပူဇော်ပတ်တာပြောဆိုသူတို့အထိတ်ထိုင်နေသူထွင်းကြည့်ပြီးတော့ထိုးကြတာသူတို့ကြတယ်ကံအကြောင်းဆက်ပြီးတော့ပေါက်ကြတာပေါ့ဗျာတခဲမှာဘာကနန်းလဲဆိုတာဘလူးမမသိရဘူးလေဒါကိုယ်ကဝယ်လာပြီးတော့အဲ့ဒီအမွေးတိုင်တွေကိုအထိတ်ထိုင်နေသူတို့ကထွင်းကြတယ်ထွက်ကြတယ်ပေါက်ကြတာပေါ့နော်ခိုင်းနေကဘလောက်အောင်ယူသွက်လဲဆိုဖားတွေလည်းမထားဘူးအဲ့တော့ကိုတော်တော်ဝတ်တွေဓွားတွေရမွေးတဲ့အခါမှာခေါင်းနှလုံးနေတဲ့အခါကျရင်ထူးထူးဆန်းဆန်းမွေးတာလည်းအကောင်ကြီးလည်းရှိကြတယ်လေ။ဟိုကြောင့်လည်းခေါင်းကစင်ခေါင်းခန္ဓာကိုယ်ကဝတ်ခန္ဓာကိုယ်နဲ့ဒီမွေးတာလည်းဝတ်တွေလည်းရှိတယ်။အဲ့ဒီအခါကျရင်အဲ့ဒီဝတ်တွေသေဆုံးပြီဆိုလို့ရှိရင်ထိုင်းတွေကအဲ့ဒီမွေးတိုင်လေးဝတ်ထွင်းထွင်းဖျောင်းတိုင်လေးထွင်းအချိုရည်တွေနဲ့ပူဇော်ပတ်တာပြီသူတို့ဝတ်ပြီးချက်ကနေတောင်းပြန်တော့သူတို့ကတော်တော်ဆူဆူနွားလေးလည်းအဲ့လိုပဲနွားတွေထူးထူးဆန်းဆန်းမွေးလာပြီဆိုအဲ့နွားသေးပြီဆိုလို့ရှိရင်မွေးတိုင်ဖျောင်းတိုင်ထွင်းပြီလို့ဝတ်ပြီးချက်ကနေတောင်းပြန်အောင်ဘလောက်အောင်ဆိုးလဲဆိုရင်တင်မောပင်နဲ့မထားဘူး။ငါပြောပင်နဲ့မထားဘူးငါပြောပင်နဲ့တချို့ငါပြောပင်ဆိုရင်အဖူးတွေထွက်တာတကြမလားငွေလိုပဲလေဒလိန်ကောက်ပြီးတော့အဖူးတွေကြပြန်အာဒီပင်ကငကားဆောင်တာဆိုပြီးတော့တို့ကတခါလဲမွေးတဲ့ဖြောင်းတဲ့တွေထွင်းပြီးတော့ပူဇော်ပါသပြန်ဟောအပေါက်တဲ့လူတွေပေါက်တာပေါ့ဗျာလူပေါင်းအများကြီးရှိတဲ့အခါမှာအကန်ကြောက်ဆက်ပြီးတော့ပေါက်တဲ့လူတွေလည်းပေါက်ကြတာပေါ့နော်ကိုကန်ကောက်နဲ့နေကြတော့လေသူမဲခရီးရန်တစ်ပင်တွေရှိရင်လည်းအပင်ကြီးကြီးတွေ့ရင်လည်းပေါင်တာမုန့်တွေပုတ်ပြီးတော့တို့ကချက်ကနေတောင်းပြန်ဟောကျွန်တော်ရဲ့ဒီ channel မှာလာပါမယ်တခါကျွန်တော်ဒီသူမဲခရီးရန်တစ်ပင်မှာတွားပြီးတော့ထိုင်းဖားတယောက်ချက်ကနေတောင်းနေတယ်မြင်ကွင်းကိုကျွန်တော်ပြူရိုက်ထားတာခြေသေးတယ်ကျွန်တော်ကိုယ်တိုင်တည်းသွားပြီးတော့အဲ့ပင်မှာပေါ့နော်ပေါင်တာမုံနေပို့ပြီးတော့ချက်ကနေတောင်းတာလုတ်ကြည့်သေးတယ်ကျွန်တော်ကတော့ပေါင်တာမုံနေပို့ကြည့်ပေါင်တာမုံတပူလာကောင်နဲ့ဘာကနန်းမှာကျွန်တော်တော့ရှာလို့မတွေ့ဘူးသူတို့ကတော့သူတို့တင်ကြီးတသားသူတို့ယူစားနေတော့တွေ့နေကြတာပဲချက်ကနန်းသူတို့ကတော့အမှတွေ့တဲ့ကနန်းလေးတွေစာရွက်ကလေးနဲ့တက်ပြီးတော့ချဲထိုးကြတာပေါ့နော်အမှဖွားတရအဲသုံးမက်ကလေးကတပင်မှာချက်ကနန်းတောင်းနေတော့ကျွန်တော်ပြူရိုက်ထားတာရှိတယ်ကျွန်တော်ဒီ channel မှာနော်အဲမကြည့်ရသေးဘူးဝါပြီးတော့ကြည့်လိုက်အောင်အဲ့လိုမျိုးလေးယူတွတ်ကြတယ်အဲထိုင်းနေတာပေါ့နော်နက်ကတော်လေးပင်ဖိတ်ပြီးတော့ချက်ကနန်းတောင်းနေချဲထွက်ရဆိုလို့ရှိရင်တချို့ဒေသတွေမှာဆိုလို့ရှိရင်ပြောစရာကြီးတိတယ်မလားနှစ်တေးနဲ့เนาะလူတွေနဲ့ဝုန်းလုံးဆိုင်ကကိုဖြစ်နေကြတာပဲအာတတော်ဆိုးဆိုးပဲเนาะချဲရိတ်ထီရုပ်တမှုရတယ်အခုဒီဖြစ်ရလေးอ่ะဆိုရင်ねချဲကနန်ပေးတာအရင်မှန်တဲ့အဖိုးဖိုးဖွားတွေပေါ့เนาะနေရုပ်တွေကိုတွားပြီးတော့ရိုက်ချိုးဖြက်စီးပြတဲ့ဖြစ်ရလေးဖြစ်တယ်ဒီထိုင်းနိုင်ငံပေါ့เนาะဒီလန်ဒလန်မှာမန်နိုင်28မန်နိုင်နားမှာနှက်စင်လေးတလုံးရှိတယ်အဲ့ဒီမန်နိုင်28မှာကဒီနှက်စင်လေးမရှိခင်တော့อ่ะဆိုရင်ရင်တိုင်းမှုကားတိုင်းရင်တိုင်းမှုတွေခဏခဏဖြစ်တယ်ပေါ့เนาะအဲ့ဒီနေရာမှာကားတိုင်းမှုတွေခဏခဏဖြစ်တဲ့အခါမှာအဲ့အနီးနားရှိတဲ့ရွာသားတွေကဒီပုံပွားတွေကိုတော့ပေါ့เนาะအဲ့ဒီနေရာမှာရင်တိုင်းမှုတွေမဖြစ်အောင်ပေါ့เนาะဆောက်ဆောက်ခန့်တဲ့တဘောအနေနဲ့နှက်စင်လေးတွားပြီးတော့စောက်ထားတယ်အဲ့ဒီမန်နိုင်28နေရာနားမှာစောက်ထားတဲ့အခါမှာရွာသားတွေကအဲ့နှက်စင်တွေ့တဲ့အခါမှာဒီတခြားတစ်ပင်တွေဖားတွေဟိုငပြောပင်တွေအုံးပင်တွေဘာပင်ကြပင်တော့မထားပဲနဲ့လူတွေချက်ကနေတောင်းတဲ့သူတွေကမထားပဲနဲ့ပေါ့နော်လိုက်တောင်းကြတယ်ဒီ net စင်တွေ့တဲ့အခါမှာသူတို့ပို့ပြီးတော့တောင်းကောင်းတာပေါ့နော်ဒါနဲ့ပဲအဲ့နားမှာရှိတဲ့ရွာသားတွေကအဲ့ဒီ net စင်တွေမှာအစားပြုပြီးတော့သူတို့ကချက်ကနေသွားတောင်းကြတယ်ပေါ့နော်အဲ့ဒီ net စင်တွေကိုအဲ့မှာသွားချက်ကနေတောင်းတဲ့အခါမှာချဲပေါက်ကြတယ်ချဲပေါက်တဲ့အခါမှာတယောက်စာနှစ်ယောက်စာရင်တစ်ဖြည်းဖြည်းနဲ့လူကအသိများလာတယ်ဒီမှာသွားပြီးတော့ချက်ကနေတောင်းလို့ရှိရင်ချဲပေါက်တဲ့ဆိုတဲ့သတင်းတွေကရွာသားတွေထဲမှာပြန့်နေလာတဲ့အခါမှာရွာသားတွေရတဲ့တဖြည်းဖြည်းနဲ့များများလာပေါ့နော်ချက်ကနေသွားပါတောင်းတဲ့သူအဲ့ net စင်တွေကိုမန်နိုင်28နေရာနာက message net စင်တွေများပေါ့
อ้มาตัวดาวน่ะมาเช็คกันนะบ้างโอ้แม่เนี่ยสุดลุ้นรู้บ้างเสียยาวตัวลุ้นเนี่ยส่งง่ายเอาเช่ายาวกันแล้วเช็คเบาใจเลยดูยากเลยนับไปมาเช็คเบาใจดูดีอ่ะวันนั้นไปตัดตีนตัดตีนเนี่ยที่โอชีบีเราเบาหลายเลยค่ะแต่ไอ้นามาชีเนี่ยเช็คได้เนี่ยกันพี่ๆเนี่ยไม่เจนแน่ดอกไอ้เช็คได้เนี่ยตัวกูได้เนี่ยตัวบีเราเช็คกันเนี่ยว่าต้องเมนูเราเทนเนี่ยเปล่าตัวนี้เองที่เราเช็คกันเนี่ยต้องเนี่ยขามาเบาหนึ่งจ้าเราตัวกูได้ตัวเราเช็คกันเนี่ยต้องเมนูจะเราเทนเนี่ยบ่เนาะตัวต้องเนี่ยเช็คมาแกไม่ก้าวหนูเราไม่เบาหุ่นหนึ่งมาที่เบ้ตัวเราใส่ดูบีเราเนาะตัวนี้เองเราเบาเนี่ยตัวนี้เองเบาตรงงานเยอะเลยส่วนไอ้เช็คได้เนี่ยมันจะไม่น่าพิจิตรไอ้ที่เนี่ยสิ่งของตัวบีเราพิจิตรพิจิตรเราเทมีบาร์เลยอันนี้เป็นเนื้อมาเราบ่เนาะที่เนี่ยเนื้อส่งเลยหัวเลยยังอยู่อันนี้ได้เช่นนี้ไอ้มาการจีบ่เนาะไอ้เนี่ยเราลาบีเราได้ผิวเปียกไปเลยไอ้มาเมียนด้วยเลยดูดูว่าตาเดียวกับเปียกๆจะน้องอะไรที่นักจะน้องแข่งชีเลยไอ้แข่งนี้ก็แบบจะน้องแรงจริงเลยนะเนี่ยยันนี่ยาเลยสาวหนึ่งพี่เดี๋ยวมูโจกันนี่สิเนี่ยบูเรียเลยพี่ดอกพี่ดอกอยู่อันนี้เลยเนี่ยจะน้องเสียงมาเราด้วยได้ดีเลยบ่เนาะดีรู้เชิงจะมาที่รู้ว่าบาลานซ์ลดได้เลยบ่เนาะเชิงนั้นหลับดาวน์นะเชิงขาโมจีบ่เนาะจะน้องจริงเลยนะจะน้องแข่งนี้อันนี้พี่เนี่ยไอ้เชิงมาก้าบอกว่าดูเดียวกันเลยท้อเนี่ยโมเนี่ยเส้นลาบีเนี่ยตุ้มอัดเต้นบาลานซ์เลยบ่เนาะดูดีท่าเลยเนี่ยไอ้นักเส้นนี้การโชว์ใหญ่โชว์เพียสีปิดตาเนี่ยကျွန်တော်အိုးရလမ်းကြီးနေပါတော့သွားပြီးတော့လည်းမတားရဲဘူးတဲ့သူ့ကြီးရတာတော်တော်လေးကိုဒေါသထွက်နေတဲ့ပုံစံပေါ့နော်ကျွန်တော်လာသွားတားမယ်ဆိုလို့ရှိရင်ဒီလူကလက်တွေတကြားတယ်တော့မကြောက်တဲ့လူကကျွန်တော်လာသွားတားမယ်ဆိုလို့ရှိရင်ကျွန်တော်ပါရိုက်တက်ပြမသိကြတယ်ပေါ့နော်ကျွန်တော်လည်းအဲ့ဒါနဲ့ပဲမတားရဲဘူးပြအိုးရပဲလမ်းပြီးတော့သူလုံနေတာကိုချောင်းကြည့်နေတာပေါ့နော်သူကလည်းအဲ့ဒီနတ်စင်တွေအမှရှိတဲ့မြန်နတ်စင်တွေအဲ့နတ်ရုပ်တွေအားလုံးကိုလည်းရချိုးပြတယ်တဲ့အဲ့ဒီထဲမှာထည့်ထားလာနတ်ရုပ်တွေကတော့ဖိုးဖိုးဖွားနတ်ရုပ်တွေနတ်ရုပ်တွေအစုံပေါ့နော်သူတို့ထည့်အားပြီးတော့ကိုယ်ွက်ကြတာတော်သားတွေကသူတို့အတင်းထိုင်တဲ့ချဲတွေတောင်းတယ်ပောက်တဲ့ခါကျတော့သူတို့ဘာတွေပူဇော်မယ်ပတ်သားမယ်လို့ပြောပြောတဲ့အတိုင်းပူဇော်ပတ်သားထားတဲ့ပစ္စည်းတွေကလည်းအဲ့ဒီမှာနတ်စင်ကြီးမှာပြည့်နေကြတာပေါ့နော်နတ်ရုပ်တွေတဲ့အဲမှာဆိုရင်ကြက်ရုပ်တွေ၊ငွားရုပ်တွေ၊မြင်းရုပ်တွေ၊ဆင်ရုပ်အဲကြွက်ရုပ်အစုံစိတ်တွေအဲ့ဒီနတ်ရုပ်တွေအားလုံးကလည်းကျိုးပဲ၊ခေါင်းကျိုး၊ခြေကျိုးနော်ဖိုးဖိုးဖွားတွေဆိုတဲ့လက်ကျိုး၊ခေါင်းပြက်တွေအကုန်လုံးဖြစ်ကုန်တယ်အဲ့ထဲမှာကံကောင်းစွာနဲ့ကြံခဲတဲ့နတ်ရုပ်တစ်ရုပ်တော့ရှိတယ်အဲ့ဒီနတ်ရုပ်ကတော့နင်းခိုင်ဆိုတဲ့နတ်ရုပ်ကလေးတစ်ရုပ်ပဲကြံခဲတယ်အဲ့ဒီနတ်ရုပ်ကလေးကတော့ကလေးနတ်ရုပ်လေးပေါ့နော်ဝီတက်လန်နေတယ်အဲ့ကုမန်ထောင်လို့လည်းခေါ်ကြတယ်။နေခိုင်လို့လည်းခေါ်ကြတယ်အဲ့ဒီနယုတ်ကို။နော်။ကျွန်တော်ကတော့ဟိုကုမန်ထောင်လို့ပဲများသောအဖြစ်ကျွန်တော်ကတော့ပြောနေရှိတာပေါ့နော်။သူကတော့ခွဲခြားပြီးခေါ်ကြတာရှိပါတယ်။နေခိုင်လို့လည်းခေါ်တယ်။ကုမန်ထောင်လို့လည်းခေါ်တယ်။ကုမန်ထောင်လည်းတက်တက်နေခိုင်တက်တက်လို့လည်းပြောကြတယ်။ကျွန်တော်ကတော့ကုမန်ထောင်ပဲသိတယ်။အားလည်းပဲရွာသားတွေကတော့ဟိုနော်ဒီနတ်စင်ပျက်စီးသွားတဲ့အတွက်ဒီမှာရှိတဲ့နတ်တွေဘယ်တွေများလေလွတ်နေသလဲဆိုတာကိုသိအောင်ရွာထဲမှာရှိတဲ့နတ်ဒီကြွကျင်တဲ့လူပေါ့နော်နတ်တွေကိုဖိတ်ခေါ်ပြီးတော့ပြောတဲ့ဆိုတဲ့ကြွကျင်တဲ့လူကိုနတ်ဝင်ပူခိုင်းတာနတ်ဝင်ပူခိုင်းတာကိုမြင်တွေ့တဲ့အတိုင်းပဲနတ်ဝင်ပူပြီးတော့သူကဘာပြောလဲဆိုတော့ဒီခုဒီမှာရှိတဲ့နတ်တွေအားလုံးကပေါ့နော်အဲဒီဖုန်းဖွားတွေကဖုန်းဖွားတွေကတော့အကြီးဆုံးပေါ့နော်အဲနတ်တွေထဲမှာဆိုလို့ချင်းကျန်တဲ့သူ့အောက်မှာနတ်ငယ်လာတွေတော့အများကြီးရှိတာပေါ့နော်အဲဒီဒီဝင်ပူပြီးတော့အဲနတ်ကတော့ဘာပြောလဲဆိုတော့ဖုန်းဖွားတွေကခုပြောတယ်တဲ့အဲဒီဒီနတ်စင်မှာရှိတဲ့နတ်တွေအားလုံးကပေါ့နော်ခုဆိုလို့ချင်းငါပြောပြင်အောင်အဲ့ပင်ကြီးကြီးအောက်တွေမှာလိုက်နေရတယ်တဲ့အစိုးနက်ကလေးတွေဆိုရင်လည်းတာမိုးတွေမှာလိုက်ပြီးတော့နေနေရတာရှိတယ်ပေါ့နော်ဒီနက်စင်ပြက်စီးသွားတဲ့အတွက်အဲဒါကြောင့်ဒီနက်စင်တင်ထပ်ပြီးတော့စောက်ပေးမယ်ဆိုလို့ရှိရင်တော့ဒီမန်တိုင်း28နေရာမှာမစောက်ပေးပါနဲ့တဲ့ဒီရွာရဲ့မြောက်ဖက်အရက်မှာနက်စင်စောက်ပေးပါဆိုပြီးနက်ကတော်ဝင်ပူးပြီးတော့အဲ့ဒီအဖြက်စီးခိုင်းတဲ့နက်စင်မှာရှိတဲ့နက်တွေကပြောတာပေါ့နော်အဲ့နဲ့ပဲရွာသားတွေကမြောက်ဖက်အရက်ဆိုတော့ပင်လဲပဲရှိတော့တယ်လေအဲ့ပင်လဲဇက်မှာသွားပြီးတော့စောက်ပေးတယ်ဒီကတော့လူဖြက်မှာတော့မဟုတ်ဘူးနော်လှိုင်းနိုင်တယ်ပါဘွားမလားတော့မသိပါဘူးဒါကျွန်တော်ပြောပြတာပါအဲဂျွာသားတွေကတော့ဗောနော်အဲအဲ့ဒီမြောက်ဖက်အရက်ဒီပင်လယ်ကမ်းခြေတက်မှာဗောနော်လူတွေနဲ့လည်းနီးမဲ့နေရာတော့မှာလေနတ်စင်တို့စောက်ပေးမယ်ဆိုပြီးတော့ရွေးချယ်လိုက်တယ်ဗောနော်ပြီးတော့ဝင်ပူးပြီးတော့အဲ့ဒီနတ်စင်မှာရှိတဲ့ဖိုးဖွားနတ်တွေကဘာပြောသေးလဲဆိုတော့ဟောနော်ကျွန်တော်ရဲ့မိတ်ဆွေတွေလည်းညီမပြားကြည့်နေတဲ့သူတွေဆိုရင်လည်းချိန်နဲ့တောင်းကျင်လို့ဆိုတော့တောင်းအဲ့ဒီနတ်စင်စောက်ပြီးလို့ချင်းအဲ့ဒီနတ်ကတော်ဝင်ပူးပြီးတော့ပြောတာဗောနော်ခုနှစ်ကြိမ်တိတိချက်ကနေတိတိကျကျမှန်အောင်ပေးမယ်ဆိုပြီးတော့နတ်တွေကလူတွေကိုမလုံးပေးသွားပါသေးတယ်အဲ့ရွာသားတွေကတော့အဲ့ဒီကိစ္စနဲ့ပတ်သက်လို့ပေါ့နော်အားလုံးကစီးလုံးကြတယ်တဲ့ဒီနတ်စင်ကိုစောက်ပေးဖို့အတွက်ပေါ့နော်အားလုံးတတိုင်းမင်းမင်းနဲ့အခုဆိုရင်နတ်စင်ကိုပြန်စောက်ပေးနေကြပြီပေါ့နော်အဲ့လိုမျိုးရှိတယ်သူတို့ကတော့နတ်တွေကိုတော်တော်လေးကိုယုံယုံကြည်ကြည်နဲ့ကိုးကွယ်ကြတယ်ချက်ကနေတောင်းဖို့ပေါ့နော်နတ်တွေကိုအားကိုးကြတယ်အဲခုဒီနတ်စင်ကိုတော့ဖက်ပြီးတော့ဖြတ်ခင်အောင်မလားဘာဖြစ်အောင်လဲလို့မသိသေးဘူးပေါ့နော်အဲ့နတ်စင်ကိုတော့အဲ့ဒီရွာရဲ့မြောက်ဖက်အရက်ပင်တယ်ကမ်းခြေဘက်မှာသွားပြီးသူတို့စောက်ပေးထားတာလည်းဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့မှာတော့ထိုင်းနိုင်ငံမှာဒီကုလက်တော်အတွက်အရက်နာမည်ကြီးနေတဲ့ထုထုဆန်းဆန်းတဲ့နေ့တွေဘက်ကိုတင်ဆက်ပေးရခြင်းပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ညမှာဆိုရင်တော့မော်ဘလာကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ကျွန်တော်ဒီနေ့ကိုနှစ်ပုတ်ဖြစ်အောင်ကြိုးစားပြီးတင်ဆက်ပေးနေတာပဲဖြစ်ပါတယ်အဲကုတင်ဆက်ပေးတဲ့အစီအစဉ်လေးကတော့ဒီညနေ့ပြီးဆုံးသွားပါပြီခင်ဗျာကျွန်တော်ရဲ့အစီအစဉ်လေးကိုအဆုံးထိအောင်ကျေးဇူးပေးကြတယ်ကျွန်တော်ရဲ့မိတ်ဆွေတွေအားလုံးကိုလည်းဒီညကနေအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာနောက်ရက်များမှာလည်းတခြားစိတ်ဝင်စားစရာကောင်းတဲ့ထုထုဆန်းဆန်းတဲ့နေ့တွေနဲ့ပြန်လည်ရောက်ရှိလာပါမယ်ကောင်းသောနေ့တွေဖြစ်ပါစေခင်ဗျာ bye bye